ကျေးဇူးရှင်နဲ့မှာ तू อ่ะဘာလို့ပါလဲဆိုတော့တူတာအဲ့လိုမျိုးလေး तू ဘက်ကနေပတ်စံမဆိုင်ထုတ်ပဲနဲ့မလုပ်ပေးဘူးဆိုရင်ကျွန်တော်ဒီတချင်းဆိုတာရိုက်ကူးရိုက်ဖို့တို့တီလုံးတီးဖို့ဆိုတာမဖြစ်နိုင်ဘူးကျွန်တော်တို့အဝေးဝေးဝါးပတ်စံ10သိန်းလောက်ဆိုတဲ့အာရမနိုင်ဘူးလေကိုယ့်ကို तू လုပ်ပေးလို့လဲဒါလေးဖြစ်ဆိုတော့ तू ကျေးဇူးရှင်နဲ့မှာပါတယ်ကငယ်ရှိရတယ်ရင်ဝေးပြီးရချောင်းနဲ့ပန်းသာရဲ့ဆက်စားမယ်အခုစောကိုယ်စောရဲ့ဒီမှာဖုန်းဝယ်ပေးရပါဘူး तू ခုနကတော့ဝယ်ပေးဖြစ်တာဟုတ်တချင်းပေါက်တော့ကလည်းကျွန်တော်ဖုန်းမရှိဘူးအချင်းပေါင်းလာဖုန်းမရှိဘူးအဲ့လိုအခုအင်တာဗျူးလေးထပ်ပေါက်လာဖုန်းမရှိဘူးဟိုအစတော့တရောက်နေတော့ဖုန်းကတော့တလုံးရှိသေးတယ်ဟုတ်ကဲ့အားကြောင့်မကျွန်တော်ပဲကိုကြီးစာလက်ဆောင်ပေးပြီလားဟုတ်ကဲ့ကိုကြီးစာပြီလဲဆိုတော့ကျွန်တော်လည်းအရင်တော့ကသူတို့လိုပဲပညာသမားပဲဟုတ်လားဟုတ်တယ်ဒါပေမဲ့ကျွန်တော်ကဒီထိုင်းမှာတက်ဝတက်ဝတယ်သုံးလင်းနေတာကျေးဇူးရှင်နေမှာ तू ကဘာလို့ပါလဲဆိုတော့တူတာအဲ့လိုမျိုးလေး तू ဘက်ကနေပတ်စံမဆိုင်ထုတ်ပဲနဲ့မလုပ်ပေးဘူးဆိုရင်ကျွန်တော်ဒီတချင်းဆိုတာရိုက်ကူးရိုက်ဖို့တို့တီးလုံးတီးဖို့ဆိုတာမဖြစ်နိုင်ဘူးကျွန်တော်တို့အဝေးဝေးဝါးပတ်စံ10သိန်းလောက်ဆိုတဲ့အာရမနိုင်ဘူးလေကိုယ့်ကို तू လုပ်ပေးလို့လဲဒါလေးဖြစ်ဆို तू လည်းကျေးဇူးရှင်နေမှာပါတယ်ဟုတ်ဟိုကျွန်တော်ပြောတာပေါ့ဘာဆိုတော့ကျွန်တော်လည်းဘယ်လိုပြောရမလဲသူတို့ဒီလိုအဆင်မပြေမှကျွန်တော်မသိဘူးလေဒါပေမဲ့တချင်းထွက်လာတာကနေမှသူတို့ကကွန်ပျူတာလိုပြောဆိုတော့သူတို့မှအဲ့လိုမျိုးအဆင်မပြေတာလေးရှိတယ်အဲ့ခါကျွန်တော်လည်းဝေဆိုရသေးတယ်ပြီးတော့နောက်တစ်ခါကျွန်တော်ကုညင်ရရောက်တယ်လေအဲ့ခါကျွန်တော်အရင်ပြောပါလေသူတို့ရဲ့အဆင်မပြေမှုတွေကျွန်တော်ဘယ်ချိန်မှစတင်ရအချိန်ထွက်မှတည်ရလားအဲ့လိုတော့မဟုတ်ဘူးကိုမိထားတော့ပြောဝင်တာပေါ့သူတို့ကျွန်တော်ဘယ်လိုပြောဆိုတော့ဒီတချင်းထွက်တဲ့သူတို့ကသူတို့မှအဆင်မပြေတာလေးရှိတယ်အဲ့ခါကျတော့ကျွန်တော်အဲ့အားလေးတိထားတယ်ဒါပေမဲ့ဟိုခုနကမှအင်တာဗျူးတွေတက်လာတာသူအဆင်မပြေတာလေးတွေ့တော့ကျွန်တော်စိတ်မကောင်းဖြစ်မိတယ်ဟာစသဖြင့်လေးတောင်ဟုတ်ဒါလုံးတဲ့လောက်ကလားပြန်လေလုံးဟုတ်တယ်ဟုတ်တယ်အဲ့တော့မှတိတာပေါ့အဲ့တော့တိတယ်ဟုတ်တယ်အဲ့တော့မှတိဟုတ်အဲ့တော့ဒါဘလိုမျိုးဒီလိုလို့ပေါ်တာကိုချင်းစာပြီးပေါ့ကိုကြီးစာပြီးလဲဆိုတော့ကျွန်တော်လည်းအရင်တော့ကသူတို့လိုပဲပညာသမားပဲဟုတ်လားဟုတ်တယ်ဒါပေမဲ့ကျွန်တော်ကဒီထိုင်းမှာတက်တက်သွားတယ်သုံးလင်းနေလောက်အဲထိုင်းမှာနေမှာပညာလုပ်ပဲကျွန်တော်လုပ်သွားတယ်ဟုတ်ကဲ့ဟုတ်ဟုတ်အဲ့တော့ပို့ရောကိုကြီးစာကိုကြီးစာမိတယ်ကိုကြီးစာမိတယ်ကိုကြီးအဲဟုတ်တယ်အခုစောကိုစောရဲ့ဒီမှာဖုန်းဝယ်ပေးရောသူခုနကတော့ဝယ်ပေးဖြစ်တာဟုတ်ဟုတ်ဟုတ်ဘယ်လိုကြောင့်လဲဆောက်ပေးဖြစ်တယ်ရောပါဘယ်လိုကြောင့်ဖြစ်လဲဆိုတော့ကျွန်တော်မနေ့ကညနေကမင်းညနေကျွန်တော်ဟိုသူကကျွန်တော်လမ်းပြောတယ်ကိုမင်းတဖုန်းနဲ့သူကအခုစောရဲ့တဲ့ဟိုကျွန်တော်တို့မှာအင်တာဗျူးဖြေရမယ်တဲ့သူအဲ့လိုပြောပြီးတော့ကျွန်တော်ကဟိုညနေကျတော့ဖုန်းဆက်ရောကိုကျွန်တော်ဘယ်နေနာလို့လာမယ်ပေါ့နော်အဲ့လာဆက်ဖို့ကျွန်တော်သူ့ကိုသူ့ဖို့ခေါ်တယ်ခေါ်လို့မရလားကျွန်တော်15ခေါ်လို့ရှိတယ်အဲ့ခေါ်မရတော့ကိုမင်းတဲ့စီကနေတစ်စိကျွန်တော်ဆက်သွယ်တယ်ဆက်သွယ်တဲ့ခါကျတော့သူကကိုမင်းကိုပြောဆိုတော့သူကသူ့ဖုန်းဟိုမကောင်းဘူးတဲ့အဲ့အကြောင်းမို့တဲ့အဲ့ကျွန်တော်စေးစားသူလည်းအခုလိုင်းပေါ်မှာသူကနည်းနည်းလေးအင်တာဗျူးတွေတက်လာတယ်အဲ့တော့ဖို့ဟိုအစတော့တရောက်နေတော့ဖုန်းကတော့တလုံးရှိသေးတယ်ဟုတ်ကဲ့အားကြောင့်မို့ကျွန်တော်လည်းကိုကြီးစာလက်ဆောင်ပေးပြီလားဟုတ်ကဲ့ပို့ဘာလဲစင်ပြောရမလဲအခုဟိုဖြစ်ချင်တော့အမှတ်တရရှိတယ်တချင်းပေါက်တော့ကလည်းကျွန်တော်ဖုန်းမရှိဘူးတချင်းပေါက်တော့ဖုန်းမရှိဘူးတချင်းတင်တာတွေဘာတွေကစားကွန်ပျူတာထုတ်စီရပဲတင်ပေးရတာတချင်းပေါက်တော့ဖုန်းမရှိဘူးအဲ့လိုအခုအင်တာဗျူးလေးထပ်ပေါက်လာဖုန်းမရှိဘူးအဲ့လိုအချိန်မျိုးမှာကိုတက်နေတဲ့အချိန်မှာကိုကဆက်လို့ရမှာလေဆက်လို့ရမယ့်အချိန်မှာဒီအလို့ဆိုတာလည်းအင်တာနက်နဲ့အွန်လိုင်းနဲ့လောက်ရတဲ့အလို့ဆိုတော့ဖုန်းရှိမှအဆင်ပြေမှာဖုန်းမရှိတော့ဘာဖြစ်ဖြစ်ဒီအချိန်မှာဘာမှမလုပ်ဘူးကိုယ့်ကိုလွှတ်ထားအခုဖုန်းလေးရပြီဆိုတော့ကိုတက်တော့မှာကိုသချင်းလေးတွေတင်လို့ရမယ်ပြီးရင် line ပေါ်ကနေပြီးတော့အလုပ်လေးကိုသချင်းလုပ်နေတဲ့အရာလေးချပြလို့ရမယ်အဲ့ဒါအဆင်ပြေသွားတော့ဟုတ်ပို့လို့တာကိုလုပ်ချင်တဲ့အရာလေးလုပ်ချင်တဲ့အရာလေး online နဲ့ပတ်သက်ပြီးလုပ်လို့ရသွားလို့လုပ်လို့ရသွားဟုတ်ဘလို့နဲ့စသွက်ဖြစ်ပြီးချိမ့်ပြီလဲဆိုတော့ comment ထားပါနော် comment ထားအတော့ဒီကိုကြီးကမှတိုက်ဦးမှာဆိုတော့ studio လေးဖွင့်နေ studio လေးဖွင့်နေတော့ comment ထားသွားလုပ်ပေးနေ comment ထားရောက်နေကြမှာဖုန်းလမ်းဆက်တော့ comment ထားနေတော့ကိုစောရောပြောပြီးတော့အမှချိတ်ပြည်နှစ်ယောက်သားချိတ်ပြည်အဲ့လားမချိတ်ဘူးဟုတ်သူတချင်းရောပြသေးလားဒါတချင်းပြတော့တချင်းတက်တော့မှတွေ့ရနော်အဲရေးတော့မရေးရသေးဘူးသူ့ပြတော့မှဟုတ်ဟုတ်ဘလို့ပတ်ဖို့ပြရလဲဆိုတော့ကျွန်တော်ကိုမင်းထဲကိုလမ်းပြောတယ်ကိုကိုမင်းထာပြောတယ်အဲစောရဲတဲ့အမှဇီနိုတချင်းလေးကတက်တော့မှတော့ပေါက်နေပြီတဲ့အဲ့ဒါဝိုးတဲ့ညီလေးကဟိုတပတ်ဝေဆိုမလားပေါ့နော်အဲ့လိုမျိုးသူတို့မှလည်းရက်ကူးကမရှိရက်ကူးရက်ကမရှိဘူးအဲ့ကျွန်တော်ပြောလိုက်တယ်အဲ့ဆိုကျွန်တော်ကလည်းတပတ်ဆိုကြည့်တယ်လို့တချင်ကလည်းတိတော့မှပေါက်နေပြီပေါက်နေပြီအဲ့ကကျွန်တော်ကရက်ကူးရက်ကကျွန်တော်ကစိုက်လိုက်တယ်ပေါ့အဲ့မှာကျွန်တော်တပတ်ဝေဆိုလိုက်တယ်ပေါ့ဟုတ်ရက်ကူးရက်ကိုစပေါ်တာပေးရပေါ့ဟုတ်ကဲ့ဟုတ်ကဲ့ဗျာမြေထက်ကငါနဲ့သမီးကိုဘယ်သူမိမာတော့ဒီကလေးလေးတယောက်နဲ့ချိန်တွေးတဲ့ခါလူတွေမြင်မှာဆိုဘလို့နားထောင်ပြဲဆိုတော့ကျွန်တော်နားထောင်လိုက်တာအဲ့ဒီသူကနွနွတွတွပထမပိုက်လို့နားထောင်လိုက်တာကျွန်တော်အရင်ကြိုက်တယ်အဲ့ဒီချီကိုလေနားဆွဲတော့နားဆွဲတော့အမတ်တရားဘာရှိရဲဆိုတော့အရင်ကရဲကျွန်တော်ဘက်ကိုရိုက်တာလေရိုက်လဲရိုက်ရောအမှ तू ကထိုင်းကြီးတာကျွန်တော်ကြည့်ပြီးရီးရရီးရတော့နောက်မှရိုက်ကိုရိုက်နေတယ်နောက်မှရီးရရီးရ तू အမတ်တရားပြီးရင်ရိုက်ကိုရိုက်တော့ဈေးပြောတယ်မသိဘူးသိတယ်သိတယ်
ဟိုလောလောဆယ်တော့ကျွန်တော်ဟိုအတက်ကွက်သချီလေးတော့ရေးထားတယ်ထောက်ဖို့တော့နည်းနည်းလေးကြာအောင်မယ်ကိုကြီးရှင်းပါတော့ထွက်ထားတာလေးရှိတာရှိတယ်ဖီလီဘောင်းမှာပဲကျွန်တော်သုံးလေးဖို့တော့ထွက်ထားတယ်ဒါပေမဲ့မပေါ့ဘူးနော်ဟုတ်ကဲ့လဲဂီတာဖို့ရှိတာပေါ့ရှိတယ်ရှိတယ်ရှိတယ်ဒါအဝသနာပါတယ်ကိုကြီးဟုတ်တယ်စတူဒီယိုလည်းဖွင့်ထားတာပြောပါဦးအော်ဖွေရဲဆိုတာကိုရေဟိုအဲ့လိုမျိုးကြီးကြီးကျယ်တော့မဟုတ်ဘူးကိုကကိုတယောက်တည်းလေးအဲ့လိုမျိုးအိမ်မှာအပြေးပြေးလေးပေါ့နော် home studio ပေါ့ home studio ပါဟုတ်ကဲ့ကိုကိုစိတ်ကြိုက်ချင်းလို့စိတ်ကြိုက်လို့ပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီလိုနဲ့ရောနောက်ထပ်ဘလို့လက်တွဲပြီးလှူရှားမှုတွေရှိအောင်မလဲရှိမှာရှိမှာအခုမနက်ကပြောဖြစ်သေးတယ်တို့၃ယောက်ကန်တော့ကောင်းတယ်လို့အားကြောင့်၃ယောက်လေးဆက်ပြီးတော့တဖိုးလောက်ထပ်လို့ပို့တော့ရေးလိုက်အောင်မယ်လို့အားရေးပြီးအကုန်လုံးပြန်လှုပ်ကြမယ်လို့တဖိုးလောက်ပြန်ထပ်လို့ဝစီကန်တူဂျိုးပေးတယ်ဟုတ်ဟုတ်ကဲ့ပါကျွန်တော်တို့တချင်းလေးတွေအားပေးတဲ့ပြည့်တချင်းအားလုံးလည်းကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ညီကို၃ယောက်လုံးကတချင်းတွေဆက်ထုတ်ဖို့လည်းရှိပါတယ်ကျွန်တော်တို့၃ယောက်ထွက်လာခဲ့တချင်းတွေကိုလည်းအားပေးကြပါဦးဟုတ်၃ယောက်ဆက်ပြီးပါဦးအောင်ကျွန်တော်တို့လည်းနောက်ထပ်လာမယ့်တချင်းလေးတွေဆက်ပြီးအားပေးပါဦးလို့ဟုတ်ကဲ့ပါကျေးဇူးပါကျေးဇူးပါ